โอเคว่ะทีนี้ตะจันเนี่ยปัดตะเดคันซ้าจักก็တော့โอ้บ่รู้ပြောมั้ยตะจันหมู่กูไม่อยากบ่าวตะจันเนี่ยอย่างปีกระเดเราเอเจนต์เนี่ย2ดีဆိုလို့ရှင်ตะจันเนี่ยปัดตะเดคันซ้าจักนี่ဒီเฉิงมาสาดยาชีနေပြီบ่เนาะဒီเฉิงไม่ตายกินเนี่ยยาชีနေပြီบ่ဆိုတော့ဒီเฉิงมาတော့ตะจันเนี่ยปัดตะเดคันซ้าจักบ่าสุบ่ามาโอ้ไม่อยากบ่าวตะจันยောက်တိုင်းคันซ้าจักก็တော့ကျွန်တော်တို့တချံကိုမျက်နှာပါတယ်ပြောလဲပြောရှင်ပါတယ်တချံ feeling ကတော့အမြဲတမ်းကိုနိုင်ငံကိုလူမျိုးရဲ့နှစ်တကူပွဲတော်ဖြစ်တဲ့အတွက်တခြား new year တခြား new year ပေါင်းများစွာတဲ့ကျွန်တော်တို့ new year ကိုကျွန်တော်အပြော်ဆုံးအတက်မဆုံးဖြစ်ပါတယ်ခင်ဗျာโอเคဒီနှစ်တချံဒီ covid 19ဖြစ်သွားတဲ့အတွက်ကျွန်တော်ကတော့တချံကိုအိမ်မှာပဲနေပြီးတော့ဖြတ်သန်းมาဖြစ်ပါတယ်ဒီနှစ်မှာဟိုတချံပွဲလက်ခံထားတာမရှိပါဘူးခင်ဗျာဒီနှစ်ကကျွန်တော်တချံပွဲလက်ခံထားတာမရှိဘူးကန့်လန့်လာခြင်းလည်းမရှိသေးတဲ့အတွက်ကျွန်တော်အတွက်ဘာမှထူးထူးအဲ့လိုမျိုးထိခိုက်သွားတာမရှိပါဘူးဒါပေမဲ့တချို့ဟိုအစိုးရတွေအဲ့လိုများမားပြီးပေါ့နော်အဲ့လိုမျိုးဟိုတချံပွဲလက်ခံထားရဲ့ကျွန်တော်အတီးတွေကအစိုးရတွေရှိရဆိုတော့သူတို့တွေဖြတ်လိုက်ရတဲ့အတွက်အထူးသဖြင့်ဟိုစီးပွားရေးလေဗယ်မှုတွေရပ်တန့်ကုန်မယ်နောက်ပြီးကျတော့ဟိုပြောစရာရှင်စရာပွဲတော်မှာပြည်သက်တွေအတင်းနဲ့လေဟိုဒီချိန်ကပိတ်ရတယ်ဗျာပြောရမယ့်အချိန်မှာပြောခွင့်မရတဲ့အတွက်တော့ဟိုကောင်းတဲ့ဟာတစ်ခုမဟုတ်ဘူးလို့တော့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့တချံအမှတ်တရကအများကြီးပါပဲအများကြီးဆိုတော့ကျွန်တော်တို့ပထမအဦးဆုံး example 2002ခုနှစ်2001တကြံပေါ့နော် sorry ဟုတ်တယ်2000 sorry 2001 2001တကြံ2001တကြံတော့ကကျွန်တော်တို့မှတ်မှတ်ရရကျွန်တော်ရေဖြိုးမောင်ရေတောက်အောင်ရေထူးကျော်ရေထူးကျော်သူအဖေကားကြီးပေါ့တက်ပြီးတော့ကျွန်တော်တို့အဲ့မှာဟိုဆရာဆန်လန်းကမန္တလေးမှာတရှင်းတက်ဆိုခဲ့တယ်တိတ်ခွေလေးထည့်ပြီးတော့instrument နဲ့ပေါ့နော်အခွေမထွက်ခင်အဲ့လေးလိုက်ဆိုခဲ့တယ်အဲ့ဒီကြံကတော့လုံးဝအမှတ်တရပါပဲအဲ့ဒါပြီးတော့ကျွန်တော်တို့ဟို example အနေနဲ့မန္တတ်အနေနဲ့လုပ်ခဲ့တဲ့ဟာလေးရှိပါတယ်ကျွန်တော်အကူလေးနဲ့ပေါ့နော်စုပြီးတော့ summer dream နဲ့စုပြီးတော့ example 4ယောက်ကလည်းမှရှိမယ်ဆိုရင်အဲ့ဒီကြံတွေကကျွန်တော်တို့ example အတွက်ကိုကျွန်တော်အတွက်ကိုအမှတ်တရတွေပါပဲအခြားမှတ်တရဖြစ်တဲ့ကြံတွေလည်းအများကြီးရှိပါတယ်ကျွန်တော်မန္တလေးကြံလည်းအများကြီးကြောက်ဦးတယ်ဟိုဆိုတော့ example အနေနဲ့ပေါ့ကြားခဲ့တဲ့အဲ့ဒီကြံတွေက implement ပြောဖို့ကောင်းတယ်အမှတ်တရလည်းဖြစ်ပါတယ်ဒီကြံမှာများသောအားဖြင့်ကျွန်တော်တို့အမှတ်တရတော့ဖြောပြေးအနေနဲ့ပဲဟိုတချင်းဆိုရဲအဲ့လိုမျိုးဖြောပြေးသွားတာအနေနဲ့ပဲ14 5နှစ်အဲ့လိုမျိုးတောက်လျှောက်ကြီးအနည်းဆုံး10နှစ်လောက်တောက်လျှောက်ကြီးကိုအဲ့လိုမျိုးလုပ်ခဲ့ရဆိုတော့ဒီနှစ်မှာအဲ့လိုဖြောပြေးခွင့်မရဘူးသူပေးသက်တွေထိထုတ်ခွင့်မရဘူးဆိုတော့ဟိုကျွန်တော်အတွက်တော့စိတ်မကောင်းဖြစ်စရာတခုပါပေးသက်တွေအနေနဲ့လည်းဟိုအပန်းဖြေရမယ့်အချိန်မှာအပန်းဖြေခွင့်မရဘူးဆိုတော့မကောင်းပါဘူးတကြံအတရားရတော့အများကြီးပေါ့ဗျာပြောရရင်တော့ဟုတ်ပေးသက်တွေအနေနဲ့လည်းတကြံကိုအိမ်မှာပဲနေပြီးတော့ပေါ့နော်တက်နိုင်ဆုံးပေါ့နော်အိမ်မှာပဲနေပြီးတော့လူစုလူဝေးမဖြစ်အောင်အိမ်မှာပဲနေပြီးတော့အကောင်းဆုံးဖြတ်သန်းကြဖို့ကြော်လာကြဖို့တိုက်တွန်းလိုပါတယ်။တကြံဆွမ်းနာကျွန်တော်ပြောရသလိုပဲကျွန်တော်တီးဆူဖြော်ပြရတဲ့သူတွေအားပြပြည့်တဲ့နေမဟုတ်ပါဘူး။တကြံရောက်မှကျွန်တော်အကင်လေးတွေရောက်မယ်။တခြားတောက်စရာလေးတွေရောက်မယ်။စီးပွားရှာတဲ့ဟိုလူတွေလည်းအများကြီးစီးပွားထိခိုက်ပါတယ်။ဆိုတော့အားလုံးမကောင်းပါဘူး။အေးမကောင်းတဲ့ဂျားထဲမှာမှဒူတွေဖြစ်နေတဲ့ဂျားထဲမှာမှကျမ်းမာရေးကိုထပ်ပြီးထိမယ်ဆိုလို့ရှင်တော်တော်ကျွန်တော်တို့နိုင်ငံဆုံးရှုံးမှုဖြစ်မယ်လို့ကျွန်တော်မြင်မိပါတယ်။အဲ့တော့တကြံကိုဖြတ်တတ်မယ်ကျွန်တော်ချစ်တဲ့ပရိသတ်တွေအနေနဲ့လည်းအိမ်ထဲမှာနေခြင်းဖြင့်ဒီယောဂကစိုးယူကြော်လွားပြီးကိုကူညီပေးဖို့အတွက်တိုက်တွန်းလိုပါတယ်ခင်ဗျာ။ပရိသတ်တွေအားလုံးပဲဒီတကြံမှာစိတ်ကြီးကျမ်းမာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့အကောင်းဆုံးကျော်ဖြတ်နိုင်ပါစေ။နှစ်သက်ကိုကြိုးစုံနိုင်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။အားလုံးပဲကျမ်းမာရွှင်လန်းပါစေ။